မင်္ဂလာပါဆရာမဒီနေ့သင်ကြားမယ့်သင်ခန်းစာလေးကတော့ Great Dam မြန်မာစာရဲ့လေးကျိုးပြားလေးပေါ့ဖြစ်တဲ့တပြည်မျိုးဆိုတဲ့ပြားလေးဒါကိုလိုနီခေတ်ကရေးခဲ့တဲ့ပြားလေးပေါ့နော်ဒီလိုရေးလိုက်ဆိုရင်ဆရာမင်းတူဝင်ရေးခဲ့တယ်အဲ့တော့ကိုလိုနီခေတ်ကရေးတဲ့ပြားလေးပေါ့ဖြစ်တဲ့ဆရာမင်းတူဝင်ကတဲ့ပြားများဆိုတာဝင်ရေးပွဲခဲ့တယ်ပြားရေးတဲ့နေရာမှာမိခောင်းကိုကွန်ကြံကုန်းမြို့စိန်ချုံးပြောကွန်ကြံကုန်းမြို့ကိုညံကုန်းတောင်စုအလွန်ကမောင်တူဝန်စံတော်ရာခင်သိန်းကြီးဟန်တော်ရီတူဝန်မောင်တူဝန်ဦးဝန်မင်းတူဝန်တက္ကသိုလ်မင်းတူဝန်စတဲ့ကလောင်မီကိုတုံးတယ်ကလောင်မီကတော့များနေပဲနော်အဲတော့ကလောင်မီအများကြီးနဲ့ဇာတိအများကြီးကိုလည်းရေခဲ့တဲ့အဓိကကဗျာများစွာကိုရေးဖွဲ့ခဲ့တယ်အဲတော့ခေတ်စန်းစာပေလှူရှားမှုကိုအိုးဆောင်ပါဝင်ခဲ့တဲ့လူတွေဖြစ်တယ်ဒါကိုလိုနီခေတ်ကစာဇူရီကတော့စာရေးဆရာကြီးကတော့ခေတ်စန်းစာပေလှူရှားမှုဦးဆောင်ရတဲ့သူတွေကြီးပါပဲเนาะဆရာဇော်ကြီးတို့အဲဒီဆရာမင်းတူဝင်တို့ပေါ့เนาะဘာလို့လဲဆိုတော့ကိုလိုနီခေတ်မှာမြန်မာစာပေဟာလာမြန်မာစာပေမြန်မာစကားတွေနောက်တန်းကိုရောက်နေတာပေါ့အဲ့ဒါကိုရှေ့တန်းကိုပြန်ရောက်အောင်ခေတ်စန်းစာပေလှူရှားမှုဦးဆောင်တဲ့သူတွေကပြန်ပြီးတော့ဦးဆောင်ရတာပေါ့ဒါပေမဲ့ခေတ်စန်းဆိုတဲ့နေရာမှာလည်းဟိုတုန်းကเนาะမြန်မာစာတို့မြန်မာစာရေးတဲ့အခါမှာလင်္ကာသွားရင်လည်းရေးကြတာလေဘုံညာတို့ခစ်တို့ပါလို့ဆိုရင်အဲ့လိုလင်္ကာသွားနဲ့ရေးတဲ့ခါကျတော့အလားဖတ်လို့တော့နော်ဖတ်ရတော့ကောင်းပါတယ်ဒါပေမဲ့တချို့စကားလုံးတွေဆိုရင်တောင်းတောင်းဝနာမလဲအဓိပ္ပာယ်လို့နော်အဲအဲ့ဒီခါကျတော့အဲ့ဒီလိုလင်္ကာသွားနဲ့ရေးခဲ့တဲ့စာတွေကိုအခုခေတ်ခေတ်ဆန်းစာပြီးလှူရှားမှုဥဆောင်တဲ့သူတွေကပြန်ပြီးတော့မှအလားလင်္ကာသွားနဲ့မြေပဲနဲ့စကားပြေတက်တက်နဲ့ပေါ့နော်စကားပြေတက်တက်နဲ့ကူမှအလားတူတူရှင်းရှင်းဖတ်ပြီးတော့အလွယ်တကူနားလည်နိုင်တဲ့ဝကြမျိုးလေးတွေနဲ့လူလိုရှင်းရှင်းပေါ့နော်လူရင်းကိုရေးထားတဲ့ဝကြလေးတွေနဲ့ရေးတဲ့အတွက်ကြောင့်မို့လို့ဒါကိုခေတ်ဆန်းစာပေလှူရှားမှုဥဆောင်ရဲလို့ခေါ်တာပေါ့နော်ဒါတော့ဆရာမင်းတူဝင်းတို့ဆရာစောကြီးတို့ဒါတွေဟာခေတ်ဆန်းစာပေလှူရှားမှုဥဆောင်ရဲတဲ့ဆရာကြီးဖြစ်တယ်။အဲ့တော့ကြပြာပုံမြင်ဝတ္ထုတို့ဆောင်းပါဝေဖန်ရေးစာပေစတဲ့ခင်စာပေမျိုးမျိုးကိုလည်းရေးသားခဲ့တယ်။ကလေးကြပြာများကိုအထူးအာရုံစိုက်တယ်ဒီလိုရေးပါတယ်ပေါ့နော်ကလေးတငယ်တွေဘာဝပတ်ဝန်းကျင်ကိုချစ်ခင်စိတ်တွေစူးစမ်းလိလာလိုစိတ်တွေဖြစ်ပေါ်စေဖို့အတွက်လည်းငှက်မျိုးပေါင်း30ကျော်နဲ့ဆက်မြင်းတဲ့ကြပြာတွေကိုဆက်စုခဲ့တယ်။အဲဒါမောင်ပေးဖို့ကြပြာများစာအုပ်ကတော့အထူးထင်ရှားတယ်။နောက်တပြင်းညွန်တဲ့အခြားကြပြာများကြပြာရေးချင်စာဆက်စာဆက်တဲ့ကျမဟုတ်သူအိန္ဒိယကန်တို့ပိုကူတူပိုကူတူတော့မောင်ခွေးဖို့နဲ့မထွေးဖို့ကြပြာလေးမင်းတူဝင်ကြပြာပေါင်းချုပ်စတဲ့ကြပြာစောင်းတီကိုလည်းရေးသားခဲ့တယ်အဲ့တော့ဆရာမင်းတူဝင်ဟာဒီတပြေညိုကြပြာကို1938ခုနှစ်ဇန်နဝါရီလ4ရက်နေ့မှာရေးပက်ခဲ့တာဟုတ်တိုက်ဆိုင်ဆိုင်နဲ့နော်ဇန်နဝါရီလ4ရက်နေ့ဆိုတာတို့လွတ်လပ်ရေးဒီမှာနိုင်ငံလွတ်လပ်ရေးရတဲ့နေ့ပဲဒီဆရာကြီးက1938ခုနှစ်မှာရေးခဲ့တယ်တို့က48ခုနှစ်မှာလွတ်လပ်ရရတယ်။အဲ48ခုနှစ်ဇန်နဝါရီလရက်နေ့ဆိုတော့10နှစ်ပေါ့။ဆရာကြီးဒီတပြင်းညိုကြပြာလေးကိုရေးပြီးတော့10နှစ်ကြာမှလွတ်လပ်ရရခဲ့တာ။အဲ့တော့လေးချုပ်ကြပြာအမျိုးအစားဖြစ်တယ်။ဒီကြပြာကိုရေးဖွဲ့စဉ်ကဆရာမင်းတူဝင်ဟာတဲ့။အင်္ဂလန်ပြည်အောက်စ်ဖို့တက်သူမှာအရှေ့တိုင်းဘာသာစကားများနဲ့အထွေထွေဘာသာဗေဒကိုသင်ယူနေခဲ့ဖြစ်တယ်။ဆိုလိုတာကတော့ဒီကြပြာလေးကိုရေးတဲ့အချိန်မှာဆရာကြီးကဘယ်ကိုရောက်နေလဲဆိုလို့ရှိရင်အင်္ဂလန်အောက်စ်ဖို့တက္ကသိုလ်မှာစာပေသင်ကြားနေတာ။အဲ့တော့ Christmas ကျောင်းပည့်ရက်ဖြစ်တယ်။အဲ့ဒီကျောင်းပည့်ရက်မှာသူကဝေလာပြည်မြောက်ပိုင်းမှာရှိတဲ့ဟာရင်ရွာမှာရှိတဲ့စိန့်ဒိုင်းနီယယ်စာကြီးတိုက်ကိုသွားပြီးတော့မှာတဲ့စာကြည့်နေကတော့စာကြီးတိုက်မှာသွားပြီးစာဖတ်နေတာပေါ့။အဲ့ဒီလိုစာဖတ်နေတဲ့အခါမှာသူကဒီတပြင်းညိုဆိုတဲ့ကြပြာလေးကိုရေးဖွဲ့ခဲ့တာ။မင်းတို့ရဲ့ကြပြာလေးမှာလွတ်လပ်ရေးစိတ်ဓာတ်ကိုလှုပ်ဆော်တဲ့ကြပြာများစွာကိုပြင်ပြရတယ်။အဲ့ဒီကြပြာလေးနဲ့မှာကြပြင်းညိုကြပြာကတော့အထူးထင်ရှားတယ်။အဲ့ဒီကြပြာရေးဖွဲ့ပြီး10နှစ်ကြာ1948ခုဇန်နဝါရီလ4ရက်နေ့မှာဒုဗလတ်ရေးရရှိခဲ့တာ။ကဲတော့ကြပြင်းညိုဆိုတဲ့ကြပြာလေးနော်။အဲ့တော့ကြပြာလေးကတော့သူကောင်းမာတဲ့ကြပြင်းညိုငါကောင်းမာတဲ့ကြပြင်းညိုတို့ပြေမာတို့မြေကမ်းမာတဲ့ကြပြင်းညိုရွှေဘိုပန်းကိုပန်းဟာကပါဘူးအဲ့တော့သူကောင်းမာတဲ့တပြင်းညိုငါကောင်းမာတဲ့တပြင်းညိုတပြင်းဆိုတာကတော့တို့မြန်မာလူမျိုးတွေရဲ့เนาะအောင်တိတ်အောင်နမိတ်ဖန်ဆိုရင်တပြင်းပန်းပေါ့เนาะတပြင်းပန်းကိုတို့ကအောင်တိတ်အောင်နမိတ်ဆိုပြီးတော့မှအဲ့လိုမျိုးယူကြတယ်အဲ့တော့သူကောင်းမာတဲ့တပြင်းညိုကိုကောင်းမာတဲ့တပြင်းညိုဆိုတာကအလားဒီတပြင်းညိုဆိုတဲ့
လွတ်လပ်ရေးအောင်မန်းပေါ့အမှန်တော့ဒီနေရာမှာတော့ဒီမျိုးဆိုတာလွတ်လပ်ရေးအောင်မန်းကိုဆိုလိုချင်တာအဲ့တော့လူတိုင်းရဲ့ခေါင်းမှာလွတ်လပ်ရေးအောင်မန်းကိုစုပ်ထုတ်နိုင်လို့တွေ့တဲ့တို့မိကမ်းပါတဲ့တပြင်းမျိုးရွှေဘူပန်းဟာကလမ်းရဲ့ပါကိုအဲ့တော့တပြင်းမျိုးတော်မှသူကရွှေဘူကထွက်တဲ့တပြင်းမျိုးเนาะအဲ့ဒီပန်းဟာတဲ့လူတိုင်းရဲ့ခေါင်းမှာပန်းဆင်ပြီးတော့မှတကယ့်ကိုလမ်းဆန်းနေပါလေဆိုလိုတာကတော့ဒါကလူတိုင်းလူတိုင်းကဒီလွတ်လပ်ရေးရဖို့အတွက်ကျိုးပန်းဆောင်ရွက်ဖို့ဆရာကအမှန်တော့တိုက်တွန်းထားတာလေနော်။ဘာမလျှော့လင်းနဲ့လာတော့မကွယ်ရွှေဘူလေးကျိုးကအသွေးဆိုလိုတာကတော့ဘာလျှော့စရာမလိုဘူးလေ။အဲ့အချိန်မှာအလားတူမြန်မာနိုင်ငံမှာလည်းလွတ်လပ်ရေးရဖို့အတွက်ကိုအကျင့်နဲ့နော်စူးစမ်းနေကြတဲ့အချိန်ပေါ့။နော်ဘုရားအောင်ဆန်းလို့ဆိုတဲ့လွတ်လပ်ရေးရဖို့အတွက်ကိုအရန်ကိုကျိုးပန်းနေတဲ့အချိန်အဲ့ဒီအချိန်ဆိုတော့ဘာမလျှော့နဲ့လို့ပြောတာဘာမလျှော့လင်းနဲ့လာတော့မကွယ်ရွှေဘူး။ကြာနေမှာပဲငါတို့ကရှင်ဘုံစီတံကိုကြားရတော့မယ်ရှင်ဘုံဆိုတာကတော့မြင်းလုံးကအလားတူမင်းနေလက်ထက်မှာဆိုလို့ရှိရင်နာယီချက်ပြီးတဲ့တီတော့နာယီချက်ပြီးတီတော့ဒါရှင်ဘုံလို့ခေါ်တာပေါ့နော်အဲ့တော့လီဂျိုကအတွင်းအဲ့တော့မကြခင်မှာငါတို့ဟာဒီလိုမင်းလာရှိတဲ့ရှင်ဘုံစီတံမျိုးလဲကြားရတော့မှာမင်းချက်ကအစောဝင်းထက်မှာတူပြောပြောနဲ့စီတော်ကိုရီမျောမှန်းကပါရောင်ဒီမအောင်စီရွှမ်းရအောင်တပင်းမျိုးရွှေဘူပန်းရည်နှင့်လှမ်းညာစုလေးเนาะအဲ့ဒါကတော့တဲ့ဆိုလိုတာကတော့ဒီစီတော်ကြီးเนาะစီတော်ကြီးကနေပြီးတော့မှတကယ်เนาะတီးရဲ့အတန်ကိုတို့တွေကညီမျောမှန်းပြီးတော့ရောင်ဒီရောင်ဒီလာတဲ့အချိန်ကြရင်တဲ့အဲ့ဒီတော့ကြပြဆက်လိုက်နေနေကြံခဲ့တယ်မင်းကျက်အစောဆိုတာကြံနေတာဒါလည်းခဏပဲလက်ပါကဲတော့တော့လေဂျိုကအသွေးလင်းချက်ကအစောကွင်းထက်မှာတူပျော်ပျော်နဲ့ဆိုတာကတော့ဆိုလိုတာကတော့အာယုံတက်ခံလေးတော့မိုးလင်းငန်လေးပေါ့နော်မိုးလင်းငန်လေးမှာတွန်နဲ့ကြက်တန်ပေါ့ဆိုလိုတာကတော့အဲ့ဒီအချိန်မှာကြက်တန်နော်ကြက်ဖာဟာအမှန်အပြည့်နဲ့တွန်နဲ့ကြက်တန်တန်ပေါ့အဲအဲ့ဒီကြက်တန်တန်နဲ့အတူတဲ့စီတော်ကခုနကပြောတဲ့သူကဒီနိုင်ချက်ပေးတဲ့စီတော်ရဲ့အတန်နော်အဲ့ဒါလေးကိုကြားဖို့အတွက်ကမကြတော့ပါဘူးစီတော်ဝင်းမျိုးမှန်းလာပါရောင်ဒီမှာအောင်စီရွှမ်းရအောင်နော်အောင်တိတ်အောင်နမိတ်တင်နဲ့နော်အဲ့ဒီလိုမျိုးတောင်ချီပေါ်လာပြီပေါ့ဘာလို့ဒီမှာတို့မြန်မာနိုင်ငံလွတ်လပ်ရေးရတော့မယ်ဆိုတော့အတိတ်နမိတ်ပေါ့နော်အဲ့ဒီလိုမျိုးလေးနဲ့တပြင်းမျိုးရွှေဘူပန်းရည်နဲ့လှမ်းရဆိုပြီးဟုတ်ရဲ့ဒါကြောင့်မလို့လူတိုင်းပေါ့နော်ဒီလိုမျိုးရွှေဘူတပြင်းမျိုးရွှေဘူပန်းအောင်တပြေပန်းပေါ့နော်အဲ့ဒီအောင်တပြေပန်းကိုလူတိုင်းပန်းစင်ဆိုလိုတာကတော့တပြေပန်းကိုလူတိုင်းပန်းစင်ခိုင်းတယ်ဆိုတာကဘာလို့ဆိုလိုတာလဲဆိုရင်အဓိကလွတ်လပ်ရေးရဖို့အတွက်လူတိုင်းเนาะစိတ်ကိုယ့်ရဲ့စိတ်ဒီကိုယ်ရဲ့အကုန်လုံးကိုမြုံနှံပြီးတော့မှကြိုးစားကြဖို့တကြတအားပါဝင်လှုပ်ရှားကြဖို့ဆရာကအဲ့လိုမျိုးလှုပ်ဆော်ရေးသားထားတာပါအမှန်တော့တပြေညိုပန်းဆိုတာအောင်တပြေပန်းပေါ့သူရဲ့မြန်မာနိုင်ငံလုံးတိုင်းအောင်ပန်းလို့လည်းတုံ့ရတာပေါ့နော်အဲ့ဒါလေးကိုညီညွတ်ပြီးတော့မှတပြေညိုဆိုပြီးတော့မှဆရာကြီးမင်းတူကလည်းဆရာစုကနေပြီးတော့မှရေးဖွဲ့ခဲ့တဲ့အပြာလေးเนาะဆိုလိုတာကတော့ဟိုကမြန်မာနိုင်ငံလုံးတိုင်းရမှုတွေကြိုးစားနေကြတယ်အဲ့လိုကြိုးစားတဲ့အချိန်အခါမှာလူတိုင်းလူတိုင်းရဲ့စိတ်ထဲမှာဒီလွတ်လပ်ရေးအတွက်ဒီမျောပြီးတော့မှကြိုးစားကြဖို့ဆရာကြီးကထုတ်ဆောင်ထားတာပါဆရာကြီးရဲ့ထုတ်ဆောင်ချက်ကလည်း၎င်းမျိုးဖြစ်ပါအောင်နော်စနေကြမှာလွတ်လပ်ရေးရခဲ့ပါလေကဲတော့ခက်စစ်ဖွဲ့မှာ CEO ဆိုတာကထီသုံနန်းသုံးစီကြီးပေါ့နော်ရွှေဘဘိုးဆိုတာကတော့မြမပြင်းနေလက်ထက်ကအချိန်နာရီအချက်ပေးပြီးတာပေါ့နော်အချိန်နာရီဒီတဲ့ CG ကိုရွှေဘဘိုးလို့ခေါ်တာတဲ့။နောက်လင်းကျက်အစော်ဆိုအာယုန်တက်ချိန်မှာတွန်နဲ့ကျက်ဖိုင်တောင်မှန်လက်ခတ်ပြီးတော့ကျွေးကြော်နေစင်တာကိုလင်းကျက်အစော်လို့ပြောတာ။အောင်စီရှမ်းနေဆိုအောင်စီကြည့်တာပေါ့နော်။အောင်စီရှမ်းနေဆိုတော့ငါအောင်တိတ်အောင်နမိတ်နဲ့နော်။ဒါကိုအောင်စီရှမ်းနေကိုအောင်စီတီးရလို့ခေါ်တယ်။လေးချိုဆိုတာကတော့လေးဒီလင်းညင်းကိုပြောတာပေါ့နော်။လေးဒီလင်းညင်းလေးတိုက်ခတ်နေတာကိုဆိုတာ။အောင်စီဆိုတာအောင်မြင်တဲ့အနေနဲ့တီးတာပေါ့နော်။အောင်မြင်မှုရလို့တီးတာကိုအောင်စီလို့ခေါ်တယ်။ဒီကတော့သင်္ကန်းစာဆိုလို့ရင်ကပြည်သူလူထုဟာတဲ့သူငါအလုံးစီအောင်တက်ကြွားစာနဲ့ဆက်လက်ပြီးဆောင်ရွက်ရအောင်ဆက်လက်ပြီးဆိုတာဒီလွတ်လပ်ရေးအမှုတွေကိုအခုလက်တိုက်ပွဲဝင်နေတယ်နော်။ဆရာရေးခဲ့တဲ့ဒီကပြောင်ရေးတဲ့အချိန်မှာလည်းမြန်မာနိုင်ငံမှာလားတိုက်ပွဲဝင်နေကြတယ်။အဲ့ဒါကိုဆက်ပြီးတော့ဆောင်ရွက်ဖို့လွတ်လပ်ရေးနော်အဲ့လိုဆက်ပြီးဆောင်ရွက်မယ်ဆိုရင်လွတ်လပ်ရေးရရရှိလာမှာဖြစ်တယ်။လွတ်လပ်ရေးရောင်နေလာခိုင်းနေပြီနော်လွတ်လပ်ရေးရဖို့နီးလာပြီပေါ့အဲဒါကြောင့်မလို့လွန်းချက်လင်းချက်တန်တန်ကိုကြားနေရပြီဆိုပြီးတော့မှအာမှန်ပေးပြီးတော့ဖိတ်ဆက်ထားတာမကြခင်မှာလွတ်လပ်ရရတော့မယ်ပေါ့မှန်လဲမှန်ပါတယ်နော်သူရေးထားတဲ့နေရာအတိုင်းနဲ့မကြခင်မှာပဲလွတ်လပ်ရရတာအခုချိန်မှာတော့သူကအဲ့ဒီလွတ်လပ်ရရကိုလည်းရောင်းနေရပြီမြင်နေရပြီပေါ့
တလိုက်အောင်မင်းကြီးကိုလှမ်းပြီးတော့မြင်နေရပြီဆိုပြီးတော့မှအဲ့ဒီလိုလင်းချက်တော်တန်ကိုလည်းကြားနေရပြီဆိုပြီးတော့မှအာမန်ပြေးပြီးတော့မှရေပက်ထားတာပါတဲ့။ဒီတော့တပည့်ညွန်းနဲ့ပတ်သက်တဲ့မိန်းကုံးတို့မှာတော့မင်းသူဝင်ရဲ့အမိရင်းနဲ့ဇာတိကိုဖော်ပြပါတဲ့။အဲ့တော့အမိရင်းကတော့ဥဝင်ပေါ့ဇာတိကတော့ခွန်ညံကုန်မျိုးမင်းသူဝင်ဟာမြေတိစာပေလှူဆောင်မှုမှာဥဆောင်ပါငဲ့လို့ဆိုရင်ခစ်ဆန်းစာပေလှူဆောင်မှုမှာဥဆောင်ပါငဲ့တယ်။မင်းသူဝင်ဟာစာပေမျိုးမျိုးเนาะဘယ်လိုစာပေတွေလဲဆိုရင်ကြပြပုံမြင်ဝိတုလိုဆောင်ပါဝေဖန်ရေးစာပေစတဲ့စာပေမျိုးမျိုးကိုလည်းရေးသားခဲ့ပါတယ်တဲ့။မင်းသူဝင်ဟာမြေတိကြပြရဲ့အာယုံစိုက်ရေးတယ်ဆိုရင်အထူးသဖြင့်ကတော့ကလေးကြပြတွေကိုအထူးအာယုံစိုက်ပြီးတော့ရေးခဲ့တယ်။မင်းသူဝင်ရေးခဲ့တဲ့စာအုပ်လုံးကိုဖော်ပြပါဆိုရင်မောင်ခွေးမှုကြပြများ၊တတိညွန်းနဲ့ဇာကြပြများမင်းသူဝင်ကြပြပေါင်းတဲ့ဒီကနေ့တရားကြပြစာအုပ်တုပ်နေရမယ်။မင်းသူဝင်ဟာတပည့်ညွန်ကြပြကိုမြည်သည့်နှစ်လရက်မှရေးခဲ့တယ်။1938ခုဇန်နဝါရီလ4ရက်နေ့မှာရေးသားခဲ့တာပါတဲ့။မင်းသူဝင်ဟာတပည့်ညွန်ကြပြကိုမြည်သည့်အခါမှာရေးသားခဲ့တာလေ။သူကအင်္ဂလန်ပြည်အောက်စဖို့တက္ကသိုလ်အရှေ့တိုင်းဘာသာစကားနဲ့အထွေထွေဘာသာဗေဒသင်ယူနေခိုက်မှာရေးသားခဲ့တာတဲ့။မင်းတို့ရဲ့ကြပြားတွေမှာမြည်သည့်စိတ်ဓာတ်ကိုလှုပ်ဆော်တဲ့ကြပြားတွေကိုတွေ့ရတယ်ဆိုရင်တော့လွတ်လပ်ရေးစိတ်ဓာတ်လှုပ်ဆော်တဲ့ကြပြားများဆိုတာကိုတွေ့ရပါတယ်။တပည့်ညုံကြပြားရေးခွက်ပြီးဘယ်နှစ်အကြာမှာเนาะမြည်သည့်နေ့မှာလွတ်လပ်ရေးရခဲ့ကြလဲ။အဲ့တော့ကြပြားရေးပြီး7နှစ်ကြာ1948ဇန်နဝါရီလ4ရက်နေ့မှာလွတ်လပ်ရေးရခဲ့ပါတယ်။တပည့်ညုံရှိဖို့ပန်းဆိုတာမြည်သည့်ကိုသင်္ကေတထူလာလဲဆိုလူတိုင်းလူတိုင်းမှာရှိနေရမယ်ဝန်တာလို့စိတ်เนาะလွတ်လပ်ရေးကြိုးပမ်းတဲ့စိတ်တွေပေါ့။အဲ့ဒီစိတ်တွေကိုအဓိကเนาะသင်္ကေတထူလာပါတယ်။နော်တပည့်ညုံကြပြားဟာမြည်သည့်အကြောင်းကိုရေးဖွဲ့ထားတဲ့ကြပြားဖြစ်တယ်တဲ့ပြည့်စုံတာတကယ်ဟောတာတော့မိကုန်းရှိပါเนาะအဲ့တော့တပည့်ညုံကြပြားကိုစာရေးဆရာကြီးမြင့်သွင်းရဲ့ကိုလိုနီခေတ်လေယာဉ်ဒီချိုးကြပြားတစ်ပုဒ်ဖြစ်တယ်ကြပြားအစားဆုံးကဒီကြပြားမှာပြည်သူလူထုဟာသူငါအားလုံးပေါ့เนาะစီယုံတက်ကြလာနဲ့ဆက်လက်စာရေးကြပါကလွတ်လပ်ရေးရရှိမယ်လို့သူကအဲ့လိုမျိုးပြောထားတယ်လွတ်လပ်ရေးရမီလာကနေပြီနော်လင်းချက်ဒေါ်နာကိုလည်းကြားရပြီလို့အာမန်ပေးဖတ်ဆိုထားတဲ့ကြပြဖြစ်တယ်အဲ့ဒါအချိန်နဲ့ကြိုးစားနေကြပြီအဲ့လိုကြိုးစားတဲ့အတွက်လွတ်လပ်ရေးကိုလည်းရောင်းလာပြီနော်လင်းချက်ဒေါ်နာကိုလည်းကြားနေရပြီဆိုပြီးတော့မှအဲ့လိုအာမန်ပေးပြီးတော့ရေးခွက်ထားတဲ့ကြပြဖြစ်တယ်အဲ့တော့လူတိုင်းလူတိုင်းဥကောင်းတဲ့မှာတဲ့တပင်းမျိုးပန်းကိုပန်းစင်တက်ကြပါလူတိုင်းနေမှာပေါ့နော်တို့ပြုံတွေကကန်းလင်ပေးပါတယ်ရွှေဘိုတပင်းမျိုးပန်းဟာဆိုရင်ဖြင့်လန်းစန်းတက်တဲ့ရှိပါတယ်အဲ့တော့ဒီလိုမိသားတွေဟာစိတ်ပြက်အာရုံချင်းနေမဖြစ်ကြပါနဲ့နော်စိတ်ပြက်အာရုံချင်းနေမဖြစ်ဘဲနဲ့မကြမီသောကာလမှာနိုင်ငံအတွက်လွတ်လပ်ရေးရောင်းနေလဲတန်းလာပါပြီတဲ့ရွှေဘိုစီတန်းတွေကိုလည်းကြာရတော့မယ်လေလေလင်းချင်းတွေလည်းတက်ခတ်လာခြင်းမှာနားဆင်ရပါလိမ့်မယ်နန်းနဲ့အာရုံဥမာအိတ်တန်းကနုထာပါကကြက်တော်လမ်းတွေကိုလည်းကြားနေရပါပြီဆိုတာကတော့နော်ဘာလို့ဆိုလိုတာလဲဆိုလွတ်လပ်ရေးရဖို့အတွက်နီးနေပြီဆိုတဲ့အကြောင်းကိုပြောတာပေါ့နော်အဲ့ဒီအချိန်မှာနိုင်ငံကြီးလွတ်လပ်ရေးရရှိရန်အတွက်ရည်မြုံမှန့်ပြီးတော့မှရွှေဘိုစီရန်စီတော်တန်ကိုနားဆင်ပြီးတော့မှရွှေဘိုကတပြေးပန်းကိုပန်ဆင်ပြီးတော့အနာဂတ်နိုင်ငံတော်အတွက်အာတုံခွန်ဆိုင်ရှောက်လန်းကြပါစို့ဆိုပြီးတော့အဲ့လိုမျိုးတိုက်တွန်းပြီးတော့ပြုပတ်ထားတာဖြစ်ပါတယ်။နောက်ကြပြားမှာတပြေးညိုရွှေဘိုပန်းဆိုတာကဘာဝင်ညွှန်းတာလဲ။အဲ့တော့တပြေးညိုရွှေဘိုပန်းဆိုတာကတော့မြန်မာနိုင်ငံတော်ကြီးလွတ်လပ်ရေးတိုက်ပွဲဝင်လို့ရတဲ့အတွက်တော်အောင်ပြတဲ့အောင်စိတ်အောင်နမိတ်ပေါ့အဓိကတော့เนาะအဲ့လိုအောင်စိတ်အောင်နမိတ်ကိုညီနေတာပါပဲတဲ့ဒီဒါကိုလူတိုင်းပတ်စင်တဲ့ပေါ့เนาะဒီဟာလွတ်လပ်ရေးရဖို့အတွက်เนาะဒီအောင်စိတ်အောင်နမိတ်ဓာတ်ရင်းကိုရည်ရွယ်ပြီးတော့မှတပြင်းမျိုးရွှေဘိုပန်းဆိုပြီးတော့ဒီခွဲထားတာပါတဲ့နောက်လာတော့မကွယ်ရွှေဘိုဘူးလေဂျိုကအသွေးဆိုတဲ့အခွဲဆိုလိုရင်းလေးကိုလည်းရှင်းပြပါတဲ့အဲ့တော့မကြမီမန်နိုင်ငံတော်ကြီးလွတ်လပ်ရေးရတော့မှာတဲ့เนาะဒီလေလင်းကြီးနေတိုက်ခတ်လာတဲ့အချိန်မှာရွှေဘိုစီတန်းနော်စီတိုင်းကြီးကိုလည်းတို့နားထောင်ရတော့မယ်ဆိုပြီးတော့မှစိတ်နှလုံးတွေလည်းကြည်နူးကြနိုင်မယ်လို့ဆိုပြီးအဲ့လိုမျိုးဆိုလိုတာပါတဲ့ညာပိုက်ကလေးကကဲနံပါတ်လေးကတော့တပြင်းညိုကြပြဟာလွတ်လပ်ရေးတိုက်ပွဲဝင်သူတွေအတွက်အင်အားဖြစ်ခဲ့တယ်ဆိုတဲ့အဆိုကိုဆွေးနွေးပါအဲ့တော့တပြင်းညိုကြပြဟာလွတ်လပ်ရေးကကဆရာကြီးမင်းသူဝင်ရေးတဲ့လူတို့ကြပြမျိုးစားလေးဒီကြပြရဲ့ဆိုလိုရင်းကပြည်သူလူထုနော်သူငါအာလုံးစီအောင်တက်ကြစွာနဲ့ဒီလွတ်လပ်ရေးကိုရရှိဖို့တက်ဆက်လေဆောင်ရွက်ပါကလွတ်လပ်ရေးဆိုတာရရှိမှာပဲဖြစ်ပါတယ်တဲ့လွတ်လပ်ရေးရဖို့အတွက်ရောင်းရည်လည်းနီးလာပါပြီလင်းချက်တော်တန်ကိုလည်းကြားနေရပြီလို့အာမန်ပေးပြီးတော့ဒီဖွဲ့ထားခြင်းဖြစ်တယ်ဒီကြပြမှာလွတ်လပ်ရေးတိုက်ပွဲဝင်သူတွေအတွက်အင်အားဖြစ်အောင်လှုပ်ဆော်ထားကြောင်းလည်းတွေ့ရပါတယ်တဲ့တိုက်ပွဲဝင်နေကြတဲ့လူတွေနော်အဲ့တိုက်ပွဲဝင်နေတဲ့လူတွေကိုအာမန်ပေးတာပေါ့
เนาะเสร็จแล้วพี่แล้วจู้ซ่าจ้ะบ่าไม่จำมีมาเนาะลุไล่ยีจีจ้ะบ่าတော့มั้ยสุดะตะบอเนี่ยดิกระยานี้โหยีพั่วทาจินဖြစ်တယ်သောဆုံးပါတဲ့အင်္ဂလန်နိုင်ငံအောက်စဖို့တက္ကသိုလ်မှာပညာသင်ကြားနေစဉ်ခရစ်စမတ်ကျောင်းပိတ်ရက်ကလေးမှာသူကနော်ဝီလာပညာပိုင်းစာကြည့်ရိုက်မှာစာကြည့်နေခိုင်မှာ1938ခုဇန်နဝါရီ4ရက်နေ့မှာဒီတပြင်းမျိုးကဗျာလေးကိုရေးဖွဲ့ခဲ့တာတဲ့သောဆုံးဟာတိုင်းတစ်ပါးရောက်နေပြီမယ်လို့လည်းမိမိတိုင်းပြည်နယ်လူမျိုးသူကမမေ့ဘူးတဲ့အဲ့မိမိတိုင်းပြည်မှာဖြစ်ပွားနေတဲ့ရေးခင်းတွေကိုလည်းသူကမျက်ချင်မပြတ်စောင့်ကြည့်နေတယ်တော်ဘာ39မှတ်လာမှာတို့မှာစီရင်ွယ်တတိယအကျင့်များတခင်ညီလာခံကျင်းပကြောင်းတည်းနောက်မြန်မာတမျိုးသားလုံးဝင်သားလို့စိတ်တက်ပြီးနှိုးကြွားနှိုးကြားနေတယ်ဆိုတဲ့တည်းကိုသူကြရတဲ့အခါမှာစောက်စွာအလုံးဝမြောက်တယ်เนาะဒီလိုမျိုးစိတ်တက်ကြောင်းနားလို့ပေါ့เนาะဘလိုက်ရဖို့အတွက်ခုံလုံးစူးစမ်းနေကြတယ်မျိုးချစ်စိတ်တက်တယ်ပေါ့เนาะအဲ့ဒီစိတ်တက်ပြီးနှိုးကြားနေတယ်ဆိုတဲ့တည်းကိုကြားလို့သူကအလုံးဝမြောက်တယ်နော်ဒါကြောင့်လေမျိုးသားဝန်တာမှုစိတ်လွတ်လပ်ရေးစိတ်ကိုလှုပ်ဆော်တဲ့အနေနဲ့ဒီတပြင်းမျိုးပြားလေးတွေအမှန်တော့သူကနိုင်ငံသားမှာနော်ဒီပြားလေးတဲ့အချိန်မှာနိုင်ငံသားမှာရောက်နေတာဒါပေမဲ့မြန်မာနိုင်ငံအကြောင်းလေသူအမြဲတမ်းနားဆွဲ့တာနော်အဲ့တော့ဒီမှာစီရင်ရဲ့လှူရှာမှုတွေနောက်တစ်ခါဟလာမြန်မာလူမျိုးတစ်မျိုးသားလုံးကနော်စိတ်တက်ပြီးတက်ကြွစွာနဲ့အဲ့လိုမျိုးလွတ်လပ်ရေးရဖို့အတွက်ကြိုးစားနေတာကြီးကြားတဲ့အခါသူကအယံဝမ်းမြောက်တယ်ဒါကြောင့်မလို့လေအဲ့ဒါလေသူကလှုပ်ဆော်ပေးနေတာနော်အဲ့လိုစိတ်တွေသူတို့ရဲ့စိတ်တက်တွေကိုနော်ဝန်သားလူစိတ်တက်တွေကိုဒီတဲ့နှိုးဆွပေးခြင်းတဲ့အတွက်ဒီသပြင်းမျိုးကဗျာလေးကိုဖြည့်ဖွက်ခြင်းဖြစ်ပါတယ်။အဲ့ဒီသပြင်းမျိုးပန်းဟာမြန်မာရဲ့အောင်မြင်မှုပန်းဖြစ်တယ်တဲ့။ငါးမီယာပြည်ရွှေဘုံဟာလောင်မီနီယာကြီးကနေဒေးရန်ကနော်ဒေးရန်မှန်သမျှကိုပြိုပဲ့အောင်ဖြုတ်ဖြတ်နိုင်ရဲ့။ဒါကြောင့်သပြင်းမျိုးရွှေဘုံပန်းလို့ပြောဆိုရာရွှေဘုံစာရန်ပေါင်းကုန်တဲ့နေရာပေါ့ကွာ။အဲ့ဒီဘောမျိုးနဲ့သပြင်းမျိုးရွှေဘုံပန်းလို့နမိတ်ယူပြီးတော့မှဖွက်ထားတာတဲ့ရှင်းဥစွာမြန်မာတမျိုးသားလုံးရဲ့ဥပေါင်းထက်မှာတပြင်းမျိုးအောင်မန်းနေပန်ဆင်ထားတဲ့တဲ့အကြောင်းအဲ့ဒီတို့တိုင်းမိမှာဝန်သားမှုစိတ်သက်ပြီးငိုကြပြကြနေကြောင်းလမ်းဆန်းနေကြောင်းကိုလည်းသူ့ကောင်းမာတဲ့တပြင်းမျိုးငှကောင်းမာတဲ့တပြင်းမျိုးတို့ပြင်းမှာတို့မိကမ်းပါတဲ့တပြင်းမျိုးရှိဖို့ပန်းဟာကလမ်းရပါကိုလို့ဆိုပြီးတော့မှစာစုကအဲ့လိုမျိုးရေးဖွဲ့ထားတယ်အဲ့ဒီလိုလူလမ်းစာတီးတီးကနော်ကိုဂျိုးမငဲ့ရဲနဲ့ဝန်သားမှုစိတ်တက်နဲ့ဒစိကဲတဝမ်းနဲ့လွတ်လပ်ရေးအတွက်ကြိုးပမ်းဆောင်ရွက်မယ်ဆိုရင်တဲ့မကြမီလွတ်လပ်ရေးရတော့မယ်လို့စာဆိုကထစ်ချာယုံကြည်ခဲ့တာတဲ့ဒါကြောင့်လေတမျိုးသားလုံးအမလျှော့ဖို့အတွက်လေးလေးလေးညှင်းစော်သွေးတဲ့အချိန်မှာမြမဘီရင်လက်ထက်ကနော်အချိန်တိုင်းအချက်ပေးတီးတဲ့ရွှေဘုံစီတန်းကြရတော့မယ်ဆိုတဲ့အကြောင်းကိုလည်းဘာမလျှော့ရင်းနဲ့လာတော့မကွယ်ရွှေဘုံကိုလေးချိုကအသွေးဆိုပြီးတော့မှအဲ့လိုရေးဖွဲ့ထားတယ်အဲ့နောက်မှာတော့အာယုံတက်ချိန်မှာတွန်နဲ့ကြက်ဖရဲ့တောင်မှန်ရက်ခတ်ပြီးတော့ကြွေးကြော်နေစဉ်မှာတမျိုးသားလုံးပျော်ပျော်ပါပါနဲ့နော်ရွှေဘဟုကိုတိကိုနန်းကိုပေါ့ညှမန်းတဲ့အကြောင်းရောင်နီလာချိန်မှာအောင်စီတီးပြီးတော့မှသပြင်းညိုရွှေဘပန်းတတိယပြင်ပြောင်းလို့လိုက်အောင်ပန်းပေါ့ကွာအဲ့ဒါလေးကိုရယူနေတယ်ဆိုတဲ့အကြောင်းကိုလည်းလင်းကျက်အစောကွင်းထက်မှာတူပျော်ပျော်နဲ့စီရော်ဝူကြီးမျိုးမှန်းကပါရောင်နီမှာအောင်စီရွှမ်းရအောင်သပြင်းညိုရွှေဘပန်းရည်နဲ့လှမ်းရစို့လေလို့ဆိုပြီးတော့မှတိုက်ပွဲဝင်တွေအတွက်အာမန်ဖြစ်အောင်အဲ့လိုမျိုးရေးဖွဲ့ထားပါတယ်။နော်ဒါကြောင့်လေတဲ့ပြည်သူလူထုရဲ့အင်အားကိုအကျွမ်းမဲ့ယုံကြည်တဲ့စာသူရဲ့ယုံကြည်ချက်အတိုင်းလွတ်လပ်ရေးတိုက်ပွဲဝင်ကြတဲ့ပြည်သူတွေအာမန်ဖြစ်လာအောင်ရေးဖွဲ့ထားတာဖြစ်ပါတယ်။အမှန်တော့လွတ်လပ်ရေးတိုက်ပွဲဝင်တွေအတွက်အားအင်ဖြစ်ခဲ့လို့ဆိုတဲ့အဆိုကိုထောက်ခံဆွေးနွေးရခြင်းပဲဖြစ်ပါတယ်။ဆိုပြီးတော့ဒါကဗျာရေးဖို့လို့ပြန်ဆုံးတက်ပါတော့နော်။အဲ့ဒါကငါကတော့တပင်းညိုပြားရေးခဲ့ဒီစနစ်အကြံမလွတ်လပ်ရရရှိခဲ့တယ်။တိုက်ဆိုင်မှုကိုမိစုထင်မြင်စမိပါလေတဲ့။သင်ရဲ့အတွေ့ကိုပေါ်ပြပါဒါကတော့ဒါလို့ဒီကဒီကရေးခဲ့တဲ့နံပါတ်၄ကိုခြေခံပြီးတော့မှဒါတိတ်နမိတ်ယူပါပေါ့နော်။တိတ်နမိတ်ယူပြီးတော့ခင်ဗျာဆရာမင်းသူဝင်ကရေးခဲ့တယ်။အဲ့တိတ်နမိတ်တိုင်းမဲ့နောက်ဆက်နှစ်မှာလွတ်လပ်ရရခဲ့တယ်။သူရေးတဲ့နေ့ပဲနော်။လွတ်လပ်ရရခဲ့တဲ့နေ့ဟာဇန်နဝါရီ၄ရက်မှာတည်ရတဲ့လွတ်လပ်ရရတဲ့ဇန်နဝါရီ၄ရက်ဒါဟာတိုက်ဆိုင်မှုလို့ပဲပြောရမလား။သူရဲ့နော်ဘလူးထင်ရတဲ့အိုက်တင်ရဲ့ချက်ပြီးကိုကိုရဲ့တွေးဒါသားလို့တမီးရဲ့အင်ဂျာပေါ့ကဲလင်္ကာရင်နေရတော့တပြင်းညိုရွှေဘုံပန်းကဝင်ကောင်းတည်လင်္ကာတဲ့တပြင်းညိုကဗျာမှာလွတ်လိုက်အောင်ပန်းလို့ခိုင်းရိုက်မြင်းနဲ့မရေးပဲနဲ့တပြင်းညိုအောင်တပြင်းညိုရွှေဘုံပန်းနော်တပြင်းညိုရွှေဘုံပန်းလို့တော်ဝိုက်ရေးဖွက်ထားတဲ့အတွက်ကြောင့်မငေါဒီလင်္ကာမြောက်တယ်လာတော့မကွက်ရွှေဘူကလည်းမငေါဒီလင်္ကာပဲဒါလည်းတပြင်းညိုကဗျာမှာမြမပြင်းလက်ထက်ကအချိန်တိုင်းချက်ပြီးတိကတ်တဲ့ဝဟိုစီတန်ကိုကြားပြီးတော့လွတ်လပ်ရရတော့မယ်လို့တိုက်ရိုက်မရေးပဲနဲ့လာတော့မကွက်ရွှေဘူလို့တော့ဝါရင်ဖွဲ့ထားတဲ့အတွက်ကြောင့်ဝင်ကောင်းဒီလင်္ကာမြောက်ပါတယ်ဒါဆိုရင်ဒါတပြင်းညိုကဗျာလေးနဲ့ပတ်သက်တဲ့ဒါသင်ခန်းစာ
မှာပြီးဆုံးပါတယ်။